အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အနုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်လွန်ခဲ့တဲ့9နှစ်ကအတူရိုက်ထားတဲ့တပုန်တွေနဲ့တငယ်ချင်းချူလီကိုချစ်စမိုးလေးစားနောက်ခဲ့တဲ့ခေတ်ဆက်သွင်းရဲ့အကြောင်းလေးပဲဖြစ်ပါတယ် ပရိသတ်ရဲ့အမတီဖိုမင်းသမီးလေးတွေဖြစ်တဲ့ချူလေးနဲ့ခေတ်ဆက်သွင်းတွေကတော့ဇလန်တွေတွေမှာပရိသတ်ကြီးအားလုံးရင်းနှီးပြီးသားဖြစ်မှာပါ။သူကြီးတဲ့အလောကန်ပဝန်းကျင်မှာကြင်လဲကြသလိုအပြင်မှာလည်းတငယ်ချင်းတို့ခင်မင်းရင်းနှီးတဲ့ချူလေးနဲ့ခေတ်ဆက်သွင်းတို့ဟာကိုဒီအလုပ်တွေကြောင့်အမြဲတမ်းတပူတတဲနမီးရပေမဲ့အဆက်တည်းမပြတ်ချေခင်ကြတဲ့သူတွေပဲဖြစ်ပါတယ်။ ဒီကနေ့မှာတော့ခေဆက်သွင်းကသူ့မရဲ့ချူလေးကိုလုံခဲ့တဲ့ငန်းနဲ့ကအတူရဲကူးခဲ့တဲ့အမတ်တရတပုံတွေကိုဖေးဖို့စာပြင်းနာမှာမြာဝကလုံခဲ့တဲ့ငန်းနဲ့ကငါတို့နဲ့ရောက်ရုပ်ကိုအရန်ဆိုးလာပဲနော်ကူထီလဲစိုးနေတော့မဲဆိုပြီးတငယ်ချင်းချူလေးကိုချက်စလို့နဲ့စားနောက်ခဲ့တာပဲဖြစ်ပါတယ်ခေဆက်သွင်းတဲ့ချူလေးတော့ကတော့အရင်ကလေးကအလုပ်တွေတူတူလုပ်ခဲ့ကြသလိုလက်ရှိအချိန်ကြီးလဲခင
bone hong lady go TV, the boy down in the yellow general chamber, come here.